Okay, TBH Labs ကနေကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့အရင်တစ်ခေါက်တုန်းက unboxing first impression လုပ်ထားတဲ့ Tecno ရဲ့ Spark 4 ကို Indepth လေးကျွန်တော်တို့ showcase လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်လက်ထဲမှာတော့အယောင်အသစ်လေးရောက်လာပါပြီကျွန်တော်တို့ပုံထဲကအယောင်လေးရောက်လာပါပြီကျွန်တော်အနေနဲ့ကတော့ဒီအယောင်လေးကနည်းနည်းလေးပိုအနှစ်ကျသလိုပဲ Tecno နဲ့ပို့ပြီးတော့ asset တွေလို့ခံစားရတယ်ဗျသူရဲ့ brand color ကြောင့်လားတော့မသိဘူးဆိုတော့ဒီ color လေးရဲ့နာမည်ကတော့ Vacation Blue ပါဆိုတော့ကျွန်တော်တို့အရင်တစ်ခေါက်က unboxing လုပ်ခဲ့တဲ့အယောင်ကRoyal Purple ပါဆိုတော့ဒီနေ့ကတော့ကျွန်တော်ဒီကောင်ကိုပဲကင်ပြီးတော့ပြပြသွားမယ်ဘာလို့လဲဆိုတော့ဟိုရောင်ကြီးကမြင်မိသားကြီးဖြစ်နေပြီဆိုတော့ Okay ဆိုတော့ဒီ color နှစ်ခုမှာကွာခြားချက်ကတော့ဘာမှမရှိဘူးအယောင်လေးပဲကွာလားဆိုတော့ဒီနေ့မှာကျွန်တော်က in-depth look လုပ်မှာဖြစ်တဲ့အတွက် first impression တော့ပြောပြီးသားဟာတွေတော့ပြောမနေတော့ဘူးဆိုတော့ first impression video မကြည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော် description ထဲမှာ link လေးထည့်ပေးထားမယ်အဲ့ဒီကနေပြီးတော့တွားကြည့်ဖို့တိုက်တွန်းညင်ပါတယ် Okay ဆိုတော့တွားကြည့်ပြီးပြီဆိုရင်ဆက်လိုက်အောင်ဆိုတော့ဒီ video မှာဒီဖုန်းကိုဒီဈေးပေးလိုက်လို့ဘယ်လောက်ပြန်ရလဲဆိုတဲ့ဟာမျိုးကိုကျွန်တော်ဦးစားပေးပြီးတော့ပြောသွားမယ် value for money ပေါ့နော်အဲ့ဒါကိုအဓိကထားပြီးတော့ပြောသွားမှာဖြစ်ပါတယ်ဒီလောက်ဈေးပေးပြီးတော့အရာသာရှိတဲ့လောက်ရှိရလားပေါ့နော်Okay ဆိုတော့ကျွန်တော်တို့ display ကိုပြန်ပြီးတော့ revisit လုပ်ကြည့်မယ် display က 6.52 inches ရှိတယ်အပေါ်ဘက်က notch ကတော့တော်တော်လေးသေးတယ်လို့ပြောလို့ရတယ်ဒါပေမဲ့အောက်ဘက်က chin ကတော့ထုံးစံတိုင်းပဲနည်းနည်းကြီးမယ် HD+ resolution resolution မှာဒီကောင်က 20:9 ratio နဲ့ဆိုတော့ဒီလိုမျိုး budget phone ဒီလိုမျိုး entry level phone တွေမှာ 20:9 ဆိုတာတော်တော်လေးတော့လက်ထဲမှာကန်ရအဆင်ပြေတယ်ကျွန်တော်တို့ 16:9 ratio ရှိတဲ့ YouTube video တွေကိုမကြည့်နေသူတွေကတော့ဘယ်နေရာမှာမဆိုဒီ 20:9 ကိုကျွန်တော်ပို့ပြီးတော့ prefer ဖြစ်တယ်လက်ထဲမှာကန်ရတာလည်းနည်းနည်းပို့ပြီးတော့တက်တောင့်တက်တာရှိသလိုခံစားရတယ်ဒီဖြက်ကြီးကအရန်ကျယ်မနေဘဲနဲ့ screen size ကပိုများများရသွားတာပေါ့တကယ်လို့ဒါဒီ 6.52 inches screen ကို 20:9 ratio နဲ့မဟုတ်ဘဲနဲ့ 19:9 တို့ 18:9 တို့ဆိုလို့ရှိရင်ကျွန်တော်ထင်တယ် 6.4 inches လောက်ပဲရလိမ့်မယ် screen real estate ကအလောက်ကြီးရအောင်မှာမဟုတ်ပါဘူးဆိုတော့သူ့ရဲ့ resolution အပြည့်အစုံက 1600 into 920 ပါဆိုတော့ screen size ကြီးကအရင်ကြီးသွားပြီးတော့ 720p plus ပဲမို့လို့အရင် pixelated ဖြစ်နေလားဆိုတော့ 1080p plus display တွေကိုကြည့်တာများနေပြီဆိုလို့ရှိရင်တော့ဒီကောင်ကိုသိတာလိမ့်မယ်ဒါပေမဲ့တော်လေးတော့အဆင်ပြေသေးတယ်တော်တော်လေးတော့အဆင်ပြေသေးတယ်ဘာလို့လဲဆိုတော့အပေါ်ဘက်မှာပို့ပြီးတော့တိုးသွားတဲ့ screen real estate အတွက်1600ဆိုတဲ့ resolution ကဖြည့်ပေးထားတယ်ဆိုတော့အရင်ကြီးတော့ပြောပါလို့စရာမရှိဘူးသူရဲ့ screen brightness တွေကလည်းအဆင်ပြေတယ် color reproduction တွေကလည်းအဆင်ပြေတယ် viewing angle တွေကလည်းအဆင်ပြေတယ်ဆိုတော့ဈေးနှုန်းတွေအနေနဲ့ကတော့ 1,59,000 ရယ် 1,9,900 ရယ်ဆိုတော့ဈေးနှုန်းဆိုတော့သူ့ရဲ့ speaker ကတော့ mono down firing အတန်းကတော့ပုံမှန်ပဲ volume ရော clarity ရောပုံမှန်ပဲလို့ပြောလို့ရပါတယ် internal specification ကိုပြောမယ်ဆိုရင် 16 nanometer ရှိတဲ့ Helio A22 ဆိုတော့ဒီဈေးပေးလိုက်လို့ပြန်ရတဲ့ performance ကမဆိုးဘူးဆိုတဲ့အနေအထားမျိုးမှာရှိတယ် 3GB RAM version ရှိသလို 4GB RAM version လည်းရှိမယ်ကျွန်တော်တို့ဈေးနှုန်းတွေအနေနဲ့ကတော့ 3GB version ကို 1,59,900 ရယ် 4GB version ကို 1,9,900 ရယ်ဆိုတော့ battery အနေနဲ့မှာ 4000 mAh ပါမယ်ဆိုတော့ကျွန်တော်တခြား hardware တွေမပြောခင်မှာသူ့ရဲ့ software experience တွေကိုအရင်ပြောပြခြင်းနဲ့ဘာလို့လဲဆိုတော့သူ့မှာသုံးပေးထားတဲ့ software experience ကဒီဖုန်းကို smooth experience လေးရအောင်ကိုပေးစွမ်းနိုင်တယ်ဆိုတော့ဒါလေးကတော့တော်တော်ကြီးကျူးဖို့ကောင်းတယ်ဘာလို့လဲဆိုတော့အရင်ကြီး powerful ဖြစ်မနေတဲ့ SoC တစ်ခုပေါ်မှာဖုန်းကိုသုံးရတာ snappy ဖြစ်နေအောင်လုပ်ဖို့ဆိုတာသိပြီးတော့လွယ်ကူလာတဲ့အရာတွေတော့မဟုတ်ဘူးသူ့မှာပါတဲ့ animation လေးတွေက fast animation လေးတွေပဲအရင်ကြီးပြင်းတွဲတွဲဖြစ်နေတာမျိုးတွေမရှိဘူးဆိုတော့သူရဲ့ UI ကိုသူတို့က High OS လို့နာမည်ပေးထားတယ် Android 9ပေါ်မှာအခြေခံထားတာအလွန်အကျွံကြီး customize လုပ်ပေးထားတာမျိုးတော့မဟုတ်ဘူးလိုအပ်တဲ့အတိုင်းအတာလေးတစ်ခုအထိလောက်ပါပဲဆိုတော့ stock experience လည်းအရင်ကြီးမပြောက်သွားဘူးပေါ့ဘယ်လိုပြောရမလဲ software မှာတော့ကိုပါဒီလောက်ပဲဈေးနှုန်းရှိတဲ့ဖုန်းတစ်လုံးမှာဒီ software ကိုဒီလောက်ကောင်းအောင်လုပ်ပေးထားတာကတော့တကယ်ချီးကျူးတယ်သူ့ထက်ကောင်းတဲ့ UI တွေမရှိဘူးလားမဟုတ်ဘူးရှိတယ်ဒါပေမဲ့ဒီလို specification မျိုးမှာဒီလို experience မျိုးရအောင်လုပ်ပေးနိုင်တာကတော့ဒီကောင်ရဲ့အားသာချက်ပါအဲ့ဒါရဲ့အကျိုးခံစားချက်အနေနဲ့ဘယ်လိုဖြစ်သွားလဲဆိုတော့ multitasking သုံးရတာတွေကထင်ထားတာထက်ကိုပို့ပြီးတော့အဆင်ပြေတယ်ဆိုတော့ကျွန်တော်စီမှာအခုရှိနေတဲ့ဖုန်းနှလုံးစလုံးက 3GB အလုံးနေပဲအဲ့ဒီ 3GB နှလုံးစလုံးက multitasking အဆင်ပြေတယ်သုံးနေရင် freeze ဖြစ်သွားတာမျိုးပါမျိုးကျွန်တော်တို့မကြုံရသေးဘူးကျွန်တော်တို့နေ့စဉ်သုံးနေတဲ့ Facebook တွေ YouTube တွေအကုန်လုံးအဆင်ပြေတယ်ဒါပေမဲ့စိတ်မကောင်းစွာနဲ့ပဲသူ့ရဲ့ screen က 720p plus ဖြစ်တဲ့အတွက် YouTube မှာ 720p အထိပဲ resolution ကိုထားပြီးကြည့်လို့ရမယ်ဆိုတော့ 720p လည်းတိတ်တော့မဆိုးလာပါဘူးဖုန်းပေချွေထားခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဆိုရင်တော့ 720p နဲ့ကြည့်တယ် Okay ဆိုတော့ဒီဖုန်းနဲ့ကျွန်တော်တို့ game ဆော့မယ်ဆိုရင်ဘယ်လိုနေမလဲဆိုတော့ကျွန်တော်တို့ပြောဖို့နေကြစကားတစ်ခုရှိပါတယ်ဒီဖုန်းမှမဟုတ်ဘူး
နှစ်သိန်းဝန်းကျင်တန်ဘယ်ဖုန်းကိုမဆိုကျွန်တော်တို့ gaming experience ကိုအများကြီးမမျှော်လင့်သင့်ဘူးဆိုတဲ့အချက်ပါဒီကောင်နဲ့ game ဆော့လို့ရလားဆိုတော့ of course ရပါတယ် game ဆော့လို့ရပါတယ်ဘယ် game မဆိုဆော့လို့ရပါတယ်ဒါပေမဲ့ smooth ကတော့ဖြစ်မှာမဟုတ်ဘူးခန္ဒီပါရမီကတော့တော်တော်ပြည့်စုံဖို့လိုမယ်ကိုယ့်ရဲ့တီးခံနိုင်စွမ်းပေါ်မှာမူတည်ပြီးတော့ဒီဖုန်းကို game ဘယ်လောက်ဆော့လို့ရလဲဆိုတာကိုတော့တိုင်းတာလို့ရတယ်ကျွန်တော်တို့ကတော့ judge မလုပ်ချင်ဘူးဒီဖုန်းကို game ဆော့လို့မရပါဘူးလို့မပြောချင်ဘူး game ဆော့လို့ရတယ်အဆင်ပြေမပြေကတော့လူတူတယောက်ချင်းစီပေါ်မှာပို့ပြီးတော့မူတည်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့စမ်းဆော့ကြည့်တဲ့လောက်တော့ Mobile Legends လို game မျိုးကတော့အဆင်ပြေတယ်ဒါခန္ဒီပါရမီတွေပါပြည့်စုံနေကြမလို့ဘူးဆိုလိုချင်တာ casual game တွေလောက်ကတော့အဆင်ပြေတယ် hardcore game တွေကတော့ကိုယ့်ယောဂနဲ့ကိုယ်ပါပဲဒီဖုန်းရဲ့ SoC က gaming base မဟုတ်တလို့ flagship level လည်းမဟုတ်တဲ့အတွက်အဲ့ဒီချက်ကလည်းလက်ခံပေးလို့ရတယ် day to day performance မှာအဆင်ပြေနေတာနဲ့နေမယ်ဒီဈေးမှာကျွန်တော်တို့ကအားရပါတယ်ဆိုတော့ကျွန်တော်တို့ hardware တွေထဲမှာနောက်ဆုံးကျန်တဲ့အချက်ကတော့ battery သူ့ရဲ့ battery က 4000 mAh ပါတယ်16 nanometer chip ရဲ့သူ့ရဲ့ 720p plus display နဲ့ပေါင်းလိုက်လို့ရှိရင်ကျွန်တော် first impression ကပြောသလိုမျိုးပဲပုံမှန်ထက်ပိုခံတဲ့ battery life ကိုရမယ်လို့ကျွန်တော်တို့ခံမှန်းခဲ့တယ်တကယ်လည်းရတယ်ဒါပေမဲ့ 2day phone လို့တော့အပြည့်အဝပြောလို့မရဘူးbrightness ကိုအဆုံးထိမတင်ဘူးကျွန်တော်တို့ game တွေမဆော့ဘူးပုံမှန် usage လောက်လေးပဲသုံးမယ်ဆိုလို့ရှိရင်တော့2ရက်လောက်အထိကိုဆွဲဆန်ပြီးတော့သုံးလို့ရတယ်Okay ဆိုတော့နောက်ဆုံးပိုင်းကိုကြည့်ရမယ်ဆိုလို့ရှိရင်တော့ camera ဘိုင်းမှာသူ့မှာ triple camera setup သုံးပေးထားတယ်30 megapixel main camera 2 megapixel depth sensor ရဲ့ပြီးတော့ VGA camera ရဲ့ဆိုပြီးတော့ပါတယ်ဆိုတော့သူတို့ကတော့ဒီအတွဲအဆက်ကို AI camera လို့နာမည်တက်ထားတယ်ဆိုတော့ feature တွေကလည်းတော်တော်စုံတယ်ဆိုတော့ normal mode ရှိမယ် bokeh mode ရှိမယ်အဲ့ဒီ normal mode bokeh mode ကတော့ပုံမှန်နေပြောရမယ်ဆိုရင်တော့ဒီဖုန်းဈေးနှုန်းရှိတဲ့တခြားသောဖုန်းတွေထက်စားလို့ရှိရင်တော့အများကြီးပိုကောင်းပါတယ်အရောင်တွေက over saturated ဖြစ်နေတာမျိုးတွေလည်းမဟုတ်သလို dull လည်းဖြစ်မနေဘူးတော်တော်လေးကို neutral ဖြစ်တယ်အဲ့ဒါမျိုးကဒီလိုဈေးနှုန်းမျိုးမှာတော့တော်တော်မြင်ရခဲ့တယ် indoor shot တွေမှာတော့တိတ်ပြီးတော့မထူးခြားပေမဲ့ outdoor shot တွေမှာတော်တော်လေးကိုမိုက်ပါတယ်ဆိုတော့အချင်းချင်းပြောရမယ်ဆိုလို့ရှိရင်တော့ဒီဖုန်းကိုပေးရတဲ့ဈေးနှုန်းနဲ့ကင်မရာကိုတော့အများကြီး weight မလျှော့ထားဘူးလို့ကျွန်တော်တို့ကတော့အကြံဉာဏ်သတ်မှတ်လို့ရတယ်ဆိုတော့သူ့မှာပါတဲ့ကင်မရာ3သိန်းကျော်တန်ဖုန်းမှာဆိုလို့ရှိရင်တော့အပြစ်တင်စရာဖြစ်သွားပြီဒါပေမဲ့ဒီဈေးမှာတော့လုံးဝကိုကျွန်တော်တို့ရဲ့ expectation ကိုပြည့်မီတဲ့ဖုန်းတစ်လုံးပါဆိုတော့ကျွန်တော်တို့ဒီဖုန်းကိုရချင်းပေါ့နော်ဒီကင်မရာ3လုံးမှာတစ်လုံးကိုတော့တိတ်ပြီးတော့fishy ဖြစ်တယ် VGA ကင်မရာဆက်ကောင်ကြီးတကယ်ကိုအလုပ်လုပ်ရလားပေါ့နော်ဘာလို့လဲဆိုတော့အရန်ဈေးပေါ်တဲ့ဖုန်းတွေမှာဆိုလို့ရှိရင်ဥပမာကင်မရာ2လုံးတို့3လုံးတို့ထည့်ထားပြီးတော့အခွန်တွေပဲထည့်ထားတာတကယ်အလုံးမလုပ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာ lens တစ်လုံးကိုပိတ်ပြီးတော့ရိုက်ကြည့်မယ်ဆိုလို့ရှိရင် to ensure quality do not cover lens လို့ပေါ်တယ်ဆိုတော့တေချာလာတော့နောက်ထပ် lens VGA lens တစ်လုံးကတကယ်အလုပ်လုပ်ပါတယ် fake ထည့်ထားတာမဟုတ်ပါဘူး selfie okay so selfie camera မှာသူက8 megapixel ပါတယ်အရင်စိတ်ဝင်စားစရာကောင်းတဲ့ selfie camera တော့မဟုတ်ပေမဲ့သူ့မှာပါတဲ့ selfie flash တွေကတော့စိတ်ဝင်စားဖို့ကောင်းတယ်သူရဲ့ဒီ selfie flash ကို display ဘောင်အပေါ်ဘက်ဘောင်လေးမှာမရမကထည့်ထားတာလေးကတော်တော်လေးကူးဖြစ်တယ်ဟို flash light ဆိုပြီးအလုံးကြီးထည့်ထားတာမျိုးမဟုတ်ဘဲနဲ့သူကအတန်းလိုက်လေးထည့်ပေးထားတာလေးကမိုက်တယ်ဆိုတော့ဒီ selfie flash ကကျွန်တော်ပြောသလိုပဲ Tecno phone တွေရဲ့ signature လိုတောင်ဖြစ်နေပြီဆိုတော့ selfie camera quality ကတော့8 megapixel ဆိုတော့8 megapixel quality ပဲဒါပေမဲ့ AI beauty mode တွေ selfie portrait တွေပါနေတာလေးကတော့အပိုထက်ဆောင်ပေါ့နော် okay ဆိုတော့အချင်းချင်းအနေနဲ့ဒီဖုန်းကိုကန်ရတာစိတ်ကျေနပ်မှုရလားဆိုတော့ generally စိတ်ကျေနပ်မှုရတယ်လို့ပြောလို့ရပါတယ်ဆိုတော့ပထမအဆုံးဒီဖုန်းရဲ့ battery 4000 mAh နဲ့သူ့ရဲ့ weight နဲ့တော်တော်လေးကိုသဟဇာတဖြစ်တယ်ဘယ်လိုပြောရမလဲဖုန်းကြီးကလေးပင်ဖြစ်မနေဘူးဖုန်းကအကြီးဖြစ်နေလို့ဖုန်းကြီးကလေးဖြစ်မနေဘူးအဲ့ဒါလေးကတော်တော်လေးမိုက်တယ် daily သုံးမယ်ဆိုရင်ဒါလေးကတော်တော်လေးတိတာစေတဲ့အချက် display ကလည်း HD+ ဆိုတာဒီဈေးမှာကျွန်တော်တို့မျှော်လင့်ပြီးသားဒါပေမဲ့ကျွန်တော်တို့မမျှော်လင့်ထားတဲ့ panel quality ကိုပေးနိုင်တယ်ဆိုတော့အဲ့ဒါလေး plus ပဲဆိုတော့ဒီဖုန်းမှာကျွန်တော်တို့သဘောအကျဆုံးကိုပြောပါဆိုလို့ရှိရင်တော့သူ့ရဲ့ software experience ဖုန်းကိုဘယ်အချိန်မှာသုံးဘယ်လိုပဲသုံးလေးွားတယ်ထစ်သွားတယ်ဆိုတာမျိုးမခံစားရဘူး multitasking မှာတော်တော်လေးအဆင်ပြေတယ် app launching တိုင်းတွေကလည်းတော်တော်လေးအဆင်ပြေတယ်ဆိုတော့ iOS ကိုကျွန်တော်တို့ဒီတိုင်းလေးဆက်ပြီးတော့ထိန်းပေးထားနိုင်မှုမျှော်လင့်တယ် Android 10ပေါ်မှာအခြေခံထားတဲ့ iOS ဆိုလို့ရှိရင်ဘယ်လိုတွေများဖြစ်လာမလဲပေါ့နော်ကျွန်တော်တို့အဲ့ဒါကို watch list တွေတောင်ထည့်ထားရတဲ့အနေအထားမျိုးမှာရှိပါတယ်ဆိုတော့ကျွန်တော်တို့ TBH Labs အနေနဲ့တသိန်းကျော်တန်ဖုန်းတစ်လုံးမှာဒီလိုမျိုး software experience ကိုမရဘူးလားတော့အသေးအချာပဲအဲ့ဒီတစ်ချက်ထဲနေတယ်မယ်ကျွန်တော်တို့ကတော့ Tecno Spark 4ကိုကောင်းကောင်းကြီး recommend ပေးလို့ရပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှတွေ့တာပေါ့ okay နေရောမမေးလိုက်ရဘူးခင်ဗျားတို့ကဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရေးပေးသားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့